ဘောဗံဒုတိယဥက္ကဋ္ဌဒေါ်တန်တန်းစွေတနပ်ဖြစ်ပြစ်ခတ်ခံရကြောင်းဗဟန်မြို့နယ်ကိုမင်းကိုချင်းရက်ွက်အုပ်ချုပ်ရေးအဖွဲ့ထံမှသိရပါတယ်။နနက်ဆန်နိုင်ခန့်ကအဖြစ်ကတ်ခံရခြင်းဖြစ်ကြောင်းဆန်နိုင်ကျော်မှလုံချုံရင်တပ်ဖွဲ့ဝင်များရောက်ရှိလာကစစ်ဆေးမှုများလုပ်ဆောင်ခဲ့ကြောင်းအုပ်ချုပ်ရေးအဖွဲ့ထံမှတာဝန်ရှိသူတို့ကပြောပါတယ်။ဒုက္ကမနီညာကမှနေပြည်တော်ကပြန်လာတာတနသမားကသူ့အိမ်ရှိတကားကိုခေါက်လို့သူကတကားလာဖွင့်တဲ့အချိန်မှပြစ်သွားတာဟုကိုမင်းကိုချင်းရက်ွက်မှအုပ်ချုပ်ရေးအဖွဲ့မှတော်ဝင်ရှိသူတို့ကပြောပါရယ်အဖြစ်ကခံရတဲ့နေရာမှာရှေကုံရိတ်မွန်အင်ယာတိုက်ငါးလုံးစွာအခန်းစလီမှာဖြစ်ပွားခဲ့ခြင်းဖြစ်ကြောင်း၎င်းမှာနေအိမ်မှာရှိနေစဉ်တကားဖွင့်ပေးခြင်း၌အဖြစ်ခံရခြင်းဖြစ်ကြောင်းသိရပါရယ်ခင်ဗျာဘောဗန်ဒုတိယဥက္ကဋ္ဌဒေါ်တန်တန်းဆွေကသူအားပေးထားတဲ့နိုင်ငံတော်ကပေးထားတဲ့အိမ်မှာနေထိုင်ခြင်းမရှိဘဲသူပိုင်ဆိုင်တဲ့ရှေကုံရိတ်မွန်အင်ယာမှာသာနေထိုင်ခြင်းဖြစ်ကြောင်းအဲ့ဒီအရာမှနေထိုင်နေငါနဲ့ကြော်ရှိနေပြီဖြစ်ကြောင်းအုတ်ချေရဖွဲ့ချာမှတည်ရပါရယ်အဲ့ဒီအိမ်မှာသူကတယောက်ထဲနေတာအခင်ဖြစ်သုံးကသူတယောက်ထဲပဲရှိတယ်ဟုကိုမင်းကိုချင်းရကွယ်မှာအုတ်ချိုးရအဖွဲ့မှာတာဝန်ရှိသူတူဦးကပြောပါရယ်တော့တန်းတန်းဆွေမှာဘိုးဘာမှာသူဥက္ကဋ္ဌရထုပြတာဝန်ထမ်းဆောင်နေခြင်းဖြစ်တဲ့အတွက်စစ်ကောင်စီအဖွဲ့ဝင်များတော်တော်လေးတုံ့လှုပ်သွားတယ်လို့သိရပါရယ်